ာလီသွားပါဒီကနေ့ဇူလိုင်လ10ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျမတင်ဆက်နေကတင်ဆက်ပေးသွားပါမယ်ရှင်ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ရခိုင်ကမြို့တချို့မှာဖောက်ထွင်းခိုးယူတာတွေများနေတဲ့အတွက်ညမထွက်ရဒေသန္တရအမိန်ကို ULA ကထုတ်ပြန်တဲ့သတင်းတန်တွဲမြို့တွေကလက်ကျန်စစ်ကောင်စီတပ်သားတွေကို AA ကဝိုင်းရံပိတ်ဆို့ထားတဲ့သတင်းနဲ့အဲမျိုးမှာအစိုးရဝန်ထမ်းတွေကိုမြို့ပြင်ပထွက်ခွင်စစ်ကောင်စီကတားမြစ်လိုက်တဲ့တင်အပါအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့တင်တွေကိုတင်ဆက်ပေးသွားပါမယ်ရှင်ရခိုင်ကမြို့တချို့မှာအခုနောက်ပိုင်းဖောက်ထွင်းခိုးယူတာတွေများလာနေတဲ့အတွက်ညမထွက်ရအမိန့်နဲ့ညအိုက်အေးတွေတွေကိုအစီရင်တိုင်ကြကြဖို့ ULA မြို့အုပ်ချုပ်ရေးအဖွဲ့ကထုတ်ပြန်ထားတယ်လို့ဆိုပါတယ်အဲ့ဒီညမထွက်ရအမိန့်ကိုဇူလိုင်လ6ရက်နေ့ကမြို့တချို့မှာလေ့လည်ကြေညာခဲ့တာဖြစ်ပြီးမျိုးနေလူထုအနေနဲ့ညသတ္တနိုင်ကနေမနက်၄နာရီအတွင်းညမထွက်ကြဖို့ကိုကြေညာခဲ့တယ်လို့ဒေတာခန့်တွေကပြောပါရယ်။ဒါအပြင်ရက်ကွက်ကြေးရွာအတွင်းမှာမတင်ခါသူတွေတွေ့ရှိရင်လေသက်ဆိုင်ရာအုပ်ချုပ်ရေးအဖွဲ့သို့မဟုတ်အရခအစိုးရရဲစခန်းကိုတိုင်ကြားကြဖို့ကိုလေကြေညာသွားတယ်လို့ဆိုပါရယ်။ဒါအပြင်မိသားစုဝင်မဟုတ်တဲ့ညအိတ်အစ်သည်တွေရောက်ရှိရင်လေအချင်းချင်းအစ်စင်းတိုင်ကြဖို့ညအချင်းအကြောင်းမျိုးမျိုးကြောင့်အပြင်ထွက်ခဲ့ရင်လေသက်ဆိုင်ရာအုပ်ချုပ်ရေးအဖွဲ့သို့မဟုတ်ရဲစခန်းကိုလူကိုယ်တိုင်ဖြစ်စေဖုံးဆက်လို့ဖြစ်စေအတိပေးအကြောင်းကြားပြီးမှတော်လာကြဖို့ကိုလေးကြေညာထားပါရယ်ဒီစီကန်းချက်တွေကိုဖောက်ဖျက်ပြီးတော်လာနေထိုင်သူတွေကိုတွေ့ရှိရင်တရားဥပဒေအရထိရောက်စွာဖမ်းဆီးအရေးယူသွားမယ်လို့ဆိုပါရယ်ရခိုင်မှာတိုက်ပွဲဖြစ်ပွားနေပြီးဒေသအတွင်းမှာအုပ်ချုပ်ရေးကောင်းပွန်စွာမချနိုင်သေးတဲ့ကြာကာလမှာမတမာသူတွေကနေအိမ်တွေကိုဖောက်ထွင်းခိုးယူမှုတွေဖြစ်ပေါ်နေတာလို့ဒေသခံတွေကဆိုပါရယ်တန်တွေမြို့ကိုအရခတက်တော်အေးကဝိုင်းထားပြီးမြို့ရင်းမှာပိတ်မိနေတဲ့စစ်ကောင်စီတပ်သားတွေကအေးအေးဝင်ရောက်လာနိုင်တဲ့မြို့ရင်းနေရာတချို့မှာမိုက်ပုံးတွေထောင်ထားတဲ့အတွက်အခုရက်ပိုင်းတွင်မှာမြို့ရင်းကိုအသွာလာမလုပ်ကြဘူးအေးအေးကပန်ကြားထားတယ်လို့ဒေသခံတွေကတဆင့်သိရပါတယ်အရခတက်တော်ကတန်တွေမြို့အဝင်ထွက်နေရာတွေကိုပိတ်ဆို့ထားပြီးတဲ့နောက်စစ်ကောင်စီတပ်သားတွေဟာအန်တော်တတားအချင်းထောက်ပတ်ဝန်းကျင်နဲ့နန်တော်တောင်အနာကတတားပတ်ဝန်းကျင်တွေမှာလေမိုင်းပုံးတွေထောင်ထားကြပြီးစစ်ကောင်စီတပ်ကတဆေထားတယ်လို့ဒေသခံတွေကပြောပါရယ်စစ်ကောင်စီတပ်သားတွေဟာမြို့တွေကထွက်လို့မရဘဲပြိမ့်မိနေကြပြီလို့ဒေသခံတွေရဲ့ပြောပြချက်အရသိရပါရယ်အရခတက်တော်ကတော့တန်တွင်းမြို့ကငပလီတို့အထွက်လန်းနဲ့တောင်ကုန်းမြို့ဖက်တို့အထွက်လန်းကိုပိတ်ဆို့ထားတဲ့အပြင်တန်တွင်းကင်းမော်ကားလန်းကမြို့ပြင်ထွက်ပေါက်ကိုပါပိတ်ဆို့ထားတယ်လို့ဆိုပါရယ်အဲ့ဒီနေရာတွေကိုပါစစ်ကောင်စီကပုံကျေတိုက်ခိုက်နေတယ်လို့ဒေသခံတွေကပြောပါရယ်လက်ရှိမှာဂျိတ်တော်ဖက်ကဒိုင်းမွန်းဟိုတယ်လမ်းဆောင်နဲ့မတေးတောင်တွေမှာစစ်ကောင်စီတပ်တွေတပ်ဆွေးနေတယ်လို့စီးရီးသတင်းဆောင်ကြည့်နေသူတွေကပြောပါရယ်အနောက်ပိုင်းတိုက်စစ်ဌာနချုပ်ကိုအရခတက်တော်ကထိုးစစ်ဆင်တိုက်ခိုက်နေတာကြောင့်စစ်ကောင်စီဟာအမ်မျိုးကအစိုးရဝန်ထမ်းတွေကိုမြို့ပြင်ကိုထွက်သွားခွင့်ခုမပြုတော့ဘဲပိတ်ထားလိုက်ပြီလို့သိရပါရယ်အမ်မျိုးကနေထွက်မေဆိုရင်မရက်ကရက်ကွက်ရဲစခန်းထောက်ခံစာတွေလိုအပ်ပြီးဝန်ထမ်းတွေဆိုရင်လေသက်ဆိုင်ရာဌာနရဲ့ထောက်ခံချက်လိုအပ်တယ်လို့အမ်မြူနေကပညာရေးဝန်ထမ်းအမျိုးသမီးတယောက်ကပြောပါရယ်။စာမန်အရသာဆိုရင်တော့ဖိထောက်ခံစာတွေနဲ့သက်ဆိုင်ရာထောက်ခံစာတွေပါရင်သွားခွင့်ပြုထားပြီးတော့ဝန်ထမ်းတွေကိုကြတော့ထောက်ခံစာတစုံတရာမလုပ်ပေးဘဲမြို့ကနေထွက်ခွာခွင့်မပြုဘူးလို့ဆိုပါရယ်။အမ်မြူမှာပြည်မဘက်ကိုသွားနိုင်တဲ့အမ်ပဒန်မင်းဘူးလန်တလန်းသာဖွင့်ထားပြီးမြို့ပေါ်ကိုတိုက်ပွဲနီးကပ်လာနေတယ်လို့ဆိုပါရယ်။လက်ရှိစစ်ကောင်စီဟာအမ်မြူပေါ်ကနေနေဖက်ကိုသွားမဲ့လမ်းကိုပိတ်ထားတာကြောင့်မြို့ပေါ်မှာတိုက်ပွဲဖြစ်လာပါကပြည်မကလွေပြီးတော့အနေအနာကျွော်တွေကိုတိမ့်ချောင်လို့မရနိုင်တဲ့အခြေအနေတွေကြောင့်ငွေကြေးမတက်နိုင်သူတွေဟာလေမြို့ပေါ်မှာသာတောက်ခံနေရတယ်လို့အမ်မြို့ပေါ်ကအမျိုးသမီးတယောက်ကနရင်းစရာကိုပြောဆိုထားပါတယ်ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးတော့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးသွားပါမယ်ရှင်ပြည်တွင်းသတင်းတပုတ်အနေနဲ့ကတော့မြန်မာနိုင်ငံမှာစစ်ကောင်းဆောင်မင်းအောင်လှိုင်ကိုအာဏာဆွလွတ်ဖို့အတွက်နှာချတိုက်တွန်းပေးဖို့တမဒါဟောက်ဦးသိန်းစင်ကိုတရုတ်နိုင်ငံခြားရေးဝန်ကြီးဝန်ကြီးကပြီးခဲ့တဲ့ဇွန်လကုန်ကတိုက်တွန်းခဲ့တယ်လို့စင်ကာပူအခြေစိုက် Channel News Asia သတင်းမှာဖော်ပြထားတယ်လို့မီဒီယာတွေမှာဖော်ပြပါရယ်မြန်မာနိုင်ငံမှာရွေးကောက်ပွဲကျင်းပနိုင်ရေးလမ်းဖွင့်ပေးတဲ့အနေနဲ့ကြားချက်အစိုးရအဖွဲ့အစည်းတစ်ခုဖွဲ့စည်းဖို့လေဝန်ကြီးကတိုက်တွန်းလိုက်တယ်လို့ဆိုပါရယ်အများပြည်သူမြင်ကွင်းကိုမကြခင်ကပြန်ပေါ်လာတဲ့သမရဟောက်ဦးသိန်းစင်ဟာငင်းချန်းစွာအတူရှင်တွင်နေထိုင်ရေးမူကြီး9ရက်ချမှတ်ခဲ့တဲ့နေ90ပြည့်အထင်မှန်အခမ်းအနားတက်ရောက်ဖို့ဇွန်လကုန်ကတရုတ်နိုင်ငံကိုတွားရောက်ခဲ့ပြီးနောက်အဲ့ဒီတင်တွေထွက်လာတာပါအဲ့ဒီခရီးစဉ်အတွင်းအခမ်းအနားအစီအစဉ်ပြင်ပမှာ
တရုတ်နိုင်ငံခြားရေးဝန်ကြီးဝန်ကြီးနဲ့ဦးသိန်းစိန်တစ်ဆုံရဲ့အကြောင်းနိုင်ငံဆက်ဆံရေးနဲ့ပူးပေါင်းဆောင်ရွက်ရေးကိစ္စတွေကိုရင်းနှီးနှီးဆွေးနွေးခဲ့ကြတဲ့အကြောင်းပြည်တွင်းပြည်ပသတင်းတွေမှာဖော်ပြကြပါတယ်။ဦးသိန်းစိန်ရဲ့ခရီးစဉ်နဲ့ပတ်သက်လို့ဝေဖန်သုံးသပ်ချက်တွေအမျိုးမျိုးထပ်ပေါ်ခဲ့ပေမယ့်စစ်ကောင်စီအာဏာတည်နေရေးနဲ့ပတ်သက်ပြီးတရုတ်နဲ့ဆွေးနွေးခဲ့တာကတော့တေချာတယ်လို့လိလသူတွေကဆိုပါတယ်။ဇူလိုင်လဆန်းမှာတော့မြန်မာစစ်ကောင်စီဒူကောင်ဆောင်ဒုတိယဗိုလ်ချုပ်မှုကြီးစိုးဝင်းဦးဆောင်ဖွဲ့စည်းထားတဲ့ကျန်းဟိုင်းပူပေါင်းဆောင်ရွက်ရေးအဖွဲ့ရဲ့အစိုးရဖွံ့ဖြိုးတိုးတက်ရေးဖိုရမ်ကိုတက်ရောက်ဖို့ကိုတရုတ်နိုင်ငံကိုတောရောက်ခဲ့ပါသေးတယ်။ဦးသိန်းစိန်တရုတ်နိုင်ငံတောရောက်တဲ့အချိန်ဟာဇန်နဝါရီလတရုတ်နိုင်ငံကရောင်းဝယ်စစ်ဆေးပစ်ခဲ့တဲ့အပြစ်ခတ်ရေးစည်းရေးပြည်ပြပြီးနေဆက်နဲ့နေဆက်တွေနေရာတွေမှာတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေရဲ့ထိုးစစ်ကိုမြန်မာစစ်တပ်ကအပြင်းထန်ခုခံနေရတယ်။တိုက်ပွဲတွေပြင်းထန်နေတဲ့အချိန်ဖြစ်တယ်လို့လည်းစောက်ကြည့်သူတွေကဆိုပါတယ်ရှင်။နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့အမေရိကန်နဲ့မဟာမိတ်တွေအနေနဲ့ယူကရိန်းကိုလေကြောင်းကာကွယ်ရေးစနစ်တွေပုံမထောက်ပံ့ကူညီသွားမယ်လို့သမ္မတဂျိုးဘိုင်ဒန်ကဇူလိုင်လ9ရက်နေ့ကပြောဆိုလိုက်ပါတယ်။အမေရိကန်နဲ့မိတ်ဖက်နိုင်ငံတွေအနေနဲ့လာမေးလတွေမှာယူကရိန်းကိုနှီးပြွာကြတဲ့လေကြောင်းကာကွယ်ရေးလက်နက်ဒါဇင်နဲ့ချီပြီးကူညီသွားမယ်လို့ဝါရှင်တန်စီးတီးမှာကျင်းပတဲ့ NATO မြောက်အန်တလန်တိတ်စစ်စာချုပ်အဖွဲ့80မြောက်နှစ်ပတ်လည်အခမ်းအနားကြီးမှာသမ္မတဘိုင်ဒန်ကပြောဆိုသွားတာပါ။ယူကရိန်းအနေနဲ့ရုရှားသမ္မတပူတင်ရဲ့ညီမချက်ကိုဟန်တားနိုင်ရမယ်ဆိုပြီးတော့လေသူ့မိခုံးမှအလီပေပြောဆိုသွားတယ်လို့ဆိုပါတယ်။မြောက်တလန်တိတ်အစီရေးမဟာမိတ်နီတိုရဲ့85နှစ်ပြည့်အခမ်းအနားကိုတော့အမေရိကန်ပြည်ထောင်စုမြို့တော်ဝါရှင်တန် DC Water E Washington Convention Center မှာမနေ့ကညနေပိုင်းမှာကျင်းပခဲ့ပြီးတော့အခုဝင်နိုင်ငံတွေကခေါင်းဆောင်တွေနဲ့ကိုယ်စားလှယ်အဖွဲ့တွေတက်ရောက်ခဲ့ကြပါတယ်။ယူကရိန်းစစ်ဟာလာမယ့်ဆီစုနှစ်တွေကမ္ဘာလုံးခြုံရေးကိုပုံဖော်မှဖြစ်တဲ့အတွက်လေယူကရိန်းကိုစပီးအကူအညီတွေပေးသွားကြဖို့ကလေးနေတိုအတွင်းအမှုချုပ်ကနေတိုအကြီးအကဲတွေကိုတိုက်တွန်းသွားပါတယ်။နေတိုအတွင်းအမှုချုပ်ကလေဒီအခမ်းအနားမှာမင်းခွန်ပြုတ်ဆိုရမှာယူကရိန်းစစ်မှရုရှားသားအနိုင်ရရင်အီရန်၊မြောက်ကိုရီးယားနဲ့တရုတ်ကပိုပြီးရေးတင်းလာစေလိမ့်မယ်လို့တတိပေးခဲ့ပါတယ်ရှင်။နရင်းစရာသတင်းဌာနကနေစဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့ဒီမှာလေးထူခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နရင်ဇာကထုံးလင်းတဲ့သတင်းတွေကို www.narinja.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်ဇာရုပ်သံကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။